ရာသီဥတုဖောက်ပြန်မှုနဲ့ပြောင်းလဲမှုတွေကြောင့်လူအများဒုက္ခရရွာကြောင့်တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်ရေးကိုလည်းကြံကြားစေပါတယ်။ဒါကြောင့်ရာသီဥတုကပ်ပေတိုက်ဖြတ်ရေးလှုပ်ရှားမှုတွေကိုလူငယ်တွေပါဝင်တောင်းဆိုကြသလိုចောင်းပညာကိုသင်ကြားရင်ကိုဝါသနာပါရာရုပ်သေးအကောက်ကိုအချိန်ပိုင်းကပြဖြောဖြစ်နေတဲ့လူငယ်တွေရဲ့အကြောင်းကိုဒီနေ့လူငယ်အသံစီစဉ်မှာရှုစားရမှာဖြစ်ပါတယ
ကပ္ပယတိဥတုပြောင်းလဲမှုကြောင့်ဖြစ်တဲ့ဥတုကပ်ဘေးတွေဟာမြန်မာနိုင်ငံအပါအဝင်တကဘာလုံးကိုချိန်ချောင်းနေတဲ့ကိစ္စတရဖြစ်ပြီးကပ္ပယတိနေ့တခြားပူနွေးလာတာကိုအခုခရေကမထိန်ချုံနိုင်ဘူးဆိုရင်ကပ္ပယရဲ့ဖြစ်တည်မှုကိုလောက်ခတ်လာမှာပါဒါကြောင့်တဘာဝပတ်ဝန်းကျင်ကိုမပြည့်စည်အောင်ရေရှည်တည်ရန်ခိုင်မြဲအောင်အချိန်မီထိန်သိမ်းဖို့လိုပြီးနိုင်ငံခေါင်းဆောင်တွေအနေနဲ့ရာ
ှင်ကျောင်းနိုင်ငံမှာကျုံတွေ့နေရတတော်ပြုံးပြရပါတော့တတော်တွေကဒီလူငယ်နှစ်90နဲ့ဒီခုဒီ2019နဲ့ဆိုရင်အများကွာသွားပြီအဲ့ဒီကြောင့်ကျွန်တော်တို့တတော်ပြုံးပြရပါမယ်ပြီးတော့ဒီအညစ်ပလတ်စတစ်တွေပေါ့နော်ဒီပလတ်စတစ်တွေသုံးဆွဲလာရင်ဒီမှာနိုင်ငံနဲ့တမွမ်းမှာအရန်မြင့်တက်လာတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးဟောတဘာပေါ်ရဲ့အစီအစဉ်ရအနေနဲ့ဖြစ်လာရတယ်လို့ကျွန်တော်ထင်ပါတယ်ဒီပူတာကပိုလည်းခံစားနေရအဲ့တော့ဖျောက်ချင်းစီရစပြောင်းလေရဥပမာဆိုလို့ရှိရင်ပလတ်စတစ်သုံးတာကိုယောတာတို့နောက်ပြီးလို့ရှိရင်ရေဆိုလို့ရှိရင်ရေဘူးပလတ်စတစ်ရေဘူးတွေသုံးမဲ့ဆိုတခြားဟာတွေသုံးတာမျိုးပေါ့အများကြီးပေါ့အဲ့လိုတယောက်ချင်းစီရနဲ့စပြီးပြောင်းလဲမှရမှာလို့ထင်တယ်ဒီတဘာဝပတ်ဝန်းကျင်ဆိုင်ရာပြည်စည်းရုံရင်မှုတွေကိုအစိုးရအနေနဲ့တယောက်စာတုံ့ပြန်ဆောင်ရွက်ဖို့အတွက်ကိုပြက်ကွက်ခဲ့တာကြောင့်ဖြစ်တယ်လို့ကျွန်တော်အားလုံးကလက်ခံကြတယ်ပေါ့လက်ရှိမြန်မာနိုင်ငံမှာရာသီဥတုပြောင်းလဲမှုကြောင့်တဘာဝကပ်ဘေးတွေဖြစ်တဲ့ရေကြီးတာမြေပြိုတာမုန်တိုင်းတိုက်တာမိုးခေါင်ရေရှားတာအပူလွန်ကဲတာမျိုးတွေကြုံတွေ့နေရသလိုလူတွေဖန်တီးတဲ့အနေတွေဖြစ်တဲ့တစ်ထုပ်လုတ်တာကြောက်မိသွေးထုပ်လုတ်တာမိုင်းခွဲတာရေကာတာကြီးတွေစောက်တာကြောင့်လဲတဘာဝပတ်ဝန်းကျင်ပျက်စီးတာတွေခံနေရပါတယ်တဘာဝကပ်ဘေးကြောင့်ပဲဖြစ်ဖြစ်လူတွေဖန်တီးတာကြောင့်ပဲဖြစ်ဖြစ်တဘာဝကပ်ဘေးအနေတွေဖြစ်ပြီးဆိုရင်အရင်ဆုံးခံရတာပြည်သူလူထုတွေဖြစ်တာကြောင့်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဟာအရေးတကြီးဖြစ်ရှင်ရမယ့်ကိစ္စတစ်ခုဖြစ်လို့အများကလက်ခံထားကြပါတယ်ခုလက်တော့ကြုံတွေ့နေရတာတော့အကြီးဆုံးကတော့ဒီမူရီနာဖြစ်သွားခဲ့ရေကြီးတာတွေရေပြူတာတွေပေါ့နော်အဲ့ဒီအတွက်လည်းကျွန်တော်တို့ဒီနိုင်ငံသားလူနိုင်ငံသားတွေကဝန်ထဲကြီးခွဲကြရတယ်ဒီအိုးအိမ်မဲ့ကြီးကြရတယ်အသက်ဆုံးရှုံးကြရတယ်ဒါတွေကကျွန်တော်တို့ဒါအခုလက်တော့ဖြစ်နေတဲ့ဘေးအနေနဲ့ပေါ့နော်ဒီမြန်မာနိုင်ငံမှာခုနှစ်တွေထဲမှာတိကျတာနဲ့ပူလာတာတွေကဒီပိုင်းကြည့်ပါရဲအခုချိန်မီတာမြင့်တက်လာတယ်ဒီရည်ဆိုရင်ဒီကြီးကြီးဆိုရင်အသက်အနေအောင်ဆုံးရှုံးကြရတယ်ဒီလောက်ထိသဘာဝပတ်ဝန်းကျင်ဆိုင်ရာအနေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ကဒီအားရအကုန်လုံးကိုပြောင်းလဲမရအောင်ပေါ့နော်ဒီမှာဟိုကူတာကိုတော့လိုက်တဲ့အခါမှာလည်းသူတို့ရေခဲတောင်တွေပေါ့နော်အမေတို့သူတို့ snow ice cap mountain တွေပေါ့အမေခုတည်းအဲ့ရေခဲတောင်တွေဆိုတာကလည်းမရှိတာသူကနှဲသွားပြီပေါ့နော်အဲ့မြန်မာနိုင်ငံကအခုကြုံနေရတဲ့ဟာပြီးလို့ရှိရင်ဟိုကတစ်တော်တွေပြုံးသီးကုန်တယ်ပေါ့ဒါတွေကရာတူတူပြောင်းလဲတာတစ်တော်ပြုံးသီးလို့ဖြစ်တယ်တော်တော်ပြုံးသီးလို့လည်းရာတူတူပို့ပြီးတော့ပြောင်းလဲလာတယ်ပေါ့ကျွန်တော်တို့တို့လည်းအချင်းဆုံးအချင်းဆုံးအသိပညာပေးရမယ်ဟုတ်ဆိုတော့ဒါမှလူတိုင်းလေလူတိုင်းနဲ့ဆိုင်နေဆိုတာပေါ့ဒီခုပူတယ်ဆိုလို့ရှိရင်ပူတာကပိုလည်းခံစားနေရအဲ့တော့ဖျောက်ချင်းစီရစပြောင်းလဲဥပမာဆိုလို့ရှိရင်ပလတ်စတစ်သုံးတာကိုယောတာတို့နောက်ပြီးလို့ရှိရင်ရေဆိုလို့ရှိရင်လည်းရေဘူးပလတ်စတစ်ရေဘူးတွေသုံးမဲ့ဆိုတာတခြားဟာတွေသုံးတာမျိုးပေါ့အများကြီးပေါ့အဲ့တယောက်ချင်းစီရနဲ့စပြီးပြောင်းလဲမှရမှာလို့ထင်တယ်ရာသီဥတုကပ်ဘေးတွေကြောင့်အသက်အိုးအိမ်ပျက်စီးဆုံးရှုံးတာ၊ပညာသင်ခွင့်ဆုံးရှုံးတာ၊စီးပွားရေးဆုံးရှုံးတာ၊ဂေဟစနစ်ပျက်စီးတာမျိုးတွေကြုံတွေ့ရပြီးဘဝပြန်လည်ထူထောင်ရေးအတွက်ခက်ခက်ခဲခဲရုန်းကန်နေရသလိုတိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်ရေးကိုလည်းနှောင့်နှေးစေပါတယ်။ရာသီဥတုပြောင်းလဲမှုနဲ့
ရာသီဥတုကပ်ဘေးတွေဟာမြန်မာနိုင်ငံမှာဒါမကကဘာအဝံအနေအားအတော်များများမှာဖြစ်ပေါ်နေပြီးတနေ့တခြားကဘာကြီးပူနွေးလာတာအိုဆုံးလွှာပါလာတာတွေဟာလူတွေရဲ့စိုးရိမ်မှုကိုမြင့်တက်စေပါတယ်ဒီနိုင်ငံရဲ့အာဏာရှိတဲ့သူတွေအနေနဲ့ကဘာပြဿနာရှိလဲဆိုတော့သူကဖွံ့ဖြိုးရေးအရင်လာဖွံ့ဖြိုးရေးနဲ့သဘာဝပတ်ဝန်းကျင်ဆိုတဲ့ကိစ္စကိုသူတို့တွေကဖွံ့ဖြိုးရေးကိုသွားမယ်ဆိုရင်သဘာဝပတ်ဝန်းကျင်ကိစ္စနောက်မှစဉ်းစားမယ်ဆိုတဲ့အတွေ့အမျိုးဒါကဘိုးတော်ဖရာလေးဘက်ကုန်းလက်ထက်ကလေးအတွေ့အမျိုးဒီချိန်မှာဒီခေတ်အနေထားမှာဒီလက်ရှိအနေထားမှာဒီလိုမျိုးတွေ့လို့မရတော့ဘူးကျမတို့ကသဘာဝပတ်ဝန်းကျင်ကိုထိခိုက်မယ်ဆိုရင်လူသားကိုထိခိုက်မှာပဲလူသားကိုဒီနှစ်ခုကအပြန်အလှန်အမိတဲ့ပြူပြီးတော့ဆက်ဆက်တည်ရှိနေတာဒီနှစ်ခုရဲ့ဒီဆက်ဆက်တည်ရှိမှုကိုသဘောမပေါက်သေးသူတွေကတော့ကျမတို့ဘာမှကျမတို့မျှော်လင့်ချက်ရှိအောင်မှာမဟုတ်အဲ့လိုဆိုတော့အဓိကပြဿနာလုံလောက်တဲ့action ကိုယူပါလုံလောက်တဲ့ဒီဟွာမူဝါဒပိုင်းဆိုင်ရာစဉ်းစားဆောင်ရွက်မှုတွေကိုလုပ်ပါနောက်တစ်ခုကကြတော့အတွေးမခေါင်ပါနဲ့အတွေးမခေါင်ပါနဲ့ဒါကြောင့်ရာသီဥတုပြောင်းလဲမှုကြောင့်ဖြစ်လာတဲ့သဘာဝကပ်ဘေးတွေကိုကာကွယ်တားဆီးနိုင်ဖို့နိုင်ငံခေါင်းဆောင်တွေကိုတိကျတဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာမူဝါဒတွေထားမှတ်ဆောင်ရွက်ပြီးအကောင့်ထည့်ဖော်ဖို့ကမ္ဘာအဝမ်းမှာ Global Climate Strikes ဆိုတဲ့ရာသီဥတုကပ်ဘေးအသိပညာပေးလမ်းလျှောက်ချီတက်ပွဲတွေပြုလုပ်ပြီးတောင်းဆိုလာကြပါတယ်ဒီစတူဒီယံမှာအသက်15နှစ်ရွယ်ချောင်းသူတွေတယောက်ကစားလိုက်တယ်။တဖြည်းဖြည်းသူ့ရဲ့သူကနေတစင်းသူ့ရဲ့ကျောင်းသားကျောင်းသူအတိုင်းဝိုင်းနောက်လူငယ်အဝန်းဝိုင်းနောက်ဆုံးဒီအသက်ရွယ်ပေါင်းဆုံးနိုင်ငံပေါင်းဆုံးကလူအတိုင်းဝိုင်းတွေကိုပြန်သွားတယ်။ဆိုတော့ဟိုသူတယောက်တည်းစားလိုက်တဲ့လှုပ်ရှားမှုကြောင့်ပဲကျွန်တော်တို့တွေလည်းပို့ပြီးမှဒီဟာကိုပို့ပြီး aware ဖြစ်လာတယ်။လှုပ်ရှားဆောင်ရွက်ဖို့အတွက်ကိုပို့ပြီးမှအားတက်လာစေတယ်ပေါ့။ဆိုတော့ကျွန်တော်တို့အနေနဲ့ဒီလိုလှုပ်ရှားမှုတွေကိုနိုင်ငံပေါင်းဆုံးမှာနေရာပေါင်းဆုံးမှာဖြန့်ကျက်လှုပ်ခြင်းအပြင်အများပြည်သူရောနောက်တစ်ခါအစိုးရရောဒီရာသီဥတုပြောင်းလဲမှုဆိုင်ရာကပ်ဘေးနဲ့ပတ်သက်ပြီးမှပို့သတိပြုစေဖို့အတွက်ကိုကျွန်တော်တို့တိုက်တွန်းလို့ဆိုနိုင်လိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်တို့ဒီဘောကတော့ကျွန်တော်တို့အစီအမဆိုရင်ဒီ climate နဲ့ပတ်သက်လို့ရှိရင်တော့ကျွန်တော်တို့ဒီလူလူထုတွေသိအောင်လို့ကျွန်တော်တို့ awareness တဘောမျိုးကျွန်တော်တို့လမ်းလျှောက်ကြတယ်ကျွန်တော်တို့ပြောကြဆွေးကြဆွေးနွေးကြတယ်ဟာဒီမှာမြင်သွားတဲ့လူတွေသိသွားတဲ့လူ climate ဆိုတာဘာလဲဆိုတာကျွန်တော်ရာသီဥတုကြောင်းလဲပေါက်ပြေမှုကဘာလဲဆိုတာကိုသိသွားမယ်လို့ကျွန်တော်တို့ယူဆတယ်ဒါကျွန်တော်တို့အောင်မြင်မှုတော့ဆက်ပါတယ်ကဘာကြီးပူနွေးမှုကိုဖြစ်စေတဲ့အဓိကအကြောင်းရင်းတွေထဲမှာမှန်လုံအိမ်ဓာတ်ငွေ့ထုတ်လုပ်မှုတွေနဲ့လောင်စာစီလောင်ကျွဲမှုတွေပါဝင်ပြီးမိုးခေါင်ရေရှားမှုတွေအပူလိုင်းဖြတ်တာတွေရေခဲတောင်အရေပျော်တာတွေပင်လယ်ရင်မျက်နှာပြင်မြင့်တက်လာတာတွေရေကြီးရေလျှော်မှုတွေကိုဖြစ်စေတာကြောင့်ရာသီဥတုပြောင်းလဲမှုနဲ့ရာသီဥတုကပ်ဘေးတွေကိုလျှော့ချနိုင်ဖို့နိုင်ငံခေါင်းဆောင်တွေအနေနဲ့အပြောနဲ့တင်မကလက်တွေ့အကောင်အထည်ဖော်ဖို့လိုကြောင်းလူငယ်တွေကတောင်းဆိုနေကြပါတယ်ရှင်။ဟိုမွန်ပြည်နယ်မှာဖြစ်ခဲ့တဲ့ရေကြီးမြေပြိုမှုတွေကြောင်းလူတွေအသက်တေဆုံးရတယ်။ဒါတွေဆိုရင်လုံးဝမြင်သာတဲ့အရာတွေပဲ။ဆိုတော့လူတွေကဒီလိုတဘာဝဘေးရန်တွေဖြစ်ပြီးတော့အသက်တွေသေးကြရတယ်ဆိုရင်ဒါကံကြောင်းဖြစ်တယ်လို့အများစုအမှတ်ကြတယ်။ဆိုတော့အစိုးရကိုဒါအတွက်တောင်းယူပေးချဖို့အတွက်ကိုဟိုတောင်းဆိုဖို့အတွက်ကိုလည်းသိကြတာနည်းတယ်ပေါ့။ဆိုတော့ကျွန်တော်တို့ပြည်သူတွေရဲ့လက်ရှိဟိုရေချိန်ရပါတော့။ဒါပေမဲ့ဒါအစိုးရအနေနဲ့ဟိုတေချာပေါက်ကိုကာကွယ်ပေးရမယ်ပြင်ဆင်ထားရမယ်ကိစ္စဖြစ်တယ်ပြည်သူမှာလည်းရှိရဲ့ဒီစနစ်ကိုစနစ်ကိုထိန်းចောင်းနိုင်တဲ့လူတွေပေါ့နော်ဒီလူတွေမှာလည်းတောင်းရှိရဲ့ဒီခေါင်းလေးပြောရရင်လူပိုင်းကတောင်းရှိတာပါဒီတော့ဘုံကြီးနေဆိုင်ရအနေနဲ့ရတာဟုတ်ပါဘူး